ဒီနေ့ဒီစနေနေ့ကိုအမေရိကန်ပြည်သူမျိုးဝါရှင်တန်ဒီစီကနေတိုက်ထုတ်လွှင့်ပေးနေပါပြီ။နေတိုးဖွဲ့ဝင်နိုင်ငံတွေဘက်ကကာကွယ်အသုံးစရိတ်အတွက်နေရာဂိုင်းတုံးတုံ့ပြန်တုံးဆွဲဖို့သဘောတူညီလိုက်ပြီဖြစ်ကြောင်းအမေရိကန်သမ္မတဒေါ်နယ်ထရမ့်ကပြောပါတယ်။အမေရိကန်နဲ့တရုတ်နိုင်ငံကြားကုန်သွယ်ရေးစစ်ပွဲအရှိန်မြင့်လာတဲ့အပေါ်ဆွေးနွေးညှိနှိုင်းဖို့ဆက်သွယ်ပြောဆိ
ါတယ်ဖိလစ်ပိုင်ဆုံးနောက်ဆောင်ရနိုင်ငံတကာသတင်းလေးကိုတင်ဆက်ပေးပါမယ်မြောက်အတလန်တိတ်စာချုပ်အဖွဲ့နေတိုးဖွဲ့ဝင်နိုင်ငံတွေအနေနဲ့ကာကွယ်ရေးသုံးချက်တွေအတွက်200ခိုင်နှုန်းချက်ချင်းတိုးမြင့်သုံးဆွဲဖို့သဘောတူလိုက်ပြီဖြစ်တဲ့အကြောင်းအမေရိကန်သမ္မတဒေါ်နယ်ထရမ့်ကပြောဆိုလိုက်ပါတယ်။နေတိုးအဖွဲ့ဝင်နေတိုးမဟာမိတ်အဖွဲ့ရုံးချုပ်ရှိရာဘယ်လ်ဂျီယံနိုင်ငံဘရပ်ဆဲမြို့ကနေရက်ကြာနှစ်ပတ်လည်ထိပ်သီးဆွေးနွေးပွဲဒီကနေ့အဆုံးတက်လိုက်ချိန်မှာပဲသမ္မတထရမ့်ကအခုလိုပြောလိုက်တာလည်းဖြစ်ပါတယ်။ယူကရိန်းနဲ့ဂျော်ဂျီယာတို့ပါတက်ရောက်ခဲ့ကြတဲ့တကယ်ပိတ်အစည်းအဝေးပွဲတွင်မဟာမိတ်အဖွဲ့ဝင်တွေကာကွယ်ရေးအသုံးချက်တိုးမြင့်ရေးသမ္မတထရမ့်ကထပ်မံတောင်းဆိုခဲ့တာကြောင့်နေတိုးအဖွဲ့ဝင်တွေကပါဝင်တဲ့အစည်းအဝေးတစ်ခုကိုရုတ်တရက်စီစဉ်ခဲ့ရပြီးတဲ့နောက်မှာပဲရုတ်တရက်ကြေညာချက်ထွက်ပေါ်လာတာလည်းဖြစ်ပါတယ်။နေတိုးအဖွဲ့အပေါ်ယုံကြည်မှုတွေရှိခဲ့ပေမဲ့လည်းနှစ်ပေါင်း90နီးပါးကြာမဟာမိတ်အဖွဲ့ထဲမှာအမေရိကန်ဟာမမျှမတဆက်ဆံခံရတဲ့အကြောင်းကိုတမတ်ထရမ့်ကပြောဆိုခဲ့ရပါ။နေတိုးအဖွဲ့ရဲ့ဝင်းဒိုးဝင်ပို့ကို90ကနေ90ရာခိုင်နှုန်းလောက်အထိအမေရိကန်ကပန့်ပိုးနေရတာဟာအခွန်ထက်အမေရိကန်ပြည်သူတွေအတွက်မတရားဘူးလို့လည်းပြောဆိုခဲ့ပါတယ်အမေရိကန်လွှတ်တော်ရဲ့အတည်ပြုချက်ယူစရာမလိုဘဲနဲ့နေတိုးဖွဲ့ကနေပြီးတော့အမေရိကန်ထွက်ဖို့သမ္မတကဆုံးဖြတ်နိုင်ပေမဲ့လည်းအခုခါမှာဒါမျိုးလုပ်စရာမလိုတော့ဘူးလို့လည်းပြောဆိုထားပါတယ်သမ္မတထရမ့်ကတော့ထိပ်သီးဆွေးနွေးပွဲစခဲ့တဲ့မိနစ်ကလေးကကျန်အဖွဲ့ဝင်နိုင်ငံတွေကာကွယ်အသုံးချိန်တွန်းပြီးတောင်းဆိုခဲ့ရလဲဖြစ်ပါတယ်ရုရှားစွမ်းအင်ကုမ္ပဏီ Gazprom ကဂျာမနီရေပိုင်နက်ကိုဖျက်ပြီးတော့ဓာတ်ငွေပိုက်လိုင်းဖောက်လုပ်မဲ့အစီအစဉ်ကိုလက်ခံခဲ့တာဟာရုရှားရဲ့အကြက်ကင်ခံရတာဖြစ်တဲ့အကြောင်းနေတိုးတွင်းမှုချုပ် Hans Stoltenberg ကမနေ့တုန်းကမနက်စာစာရင်းတွေ့ဆုံချိန်မှာပဲသမ္မတထရမ့်ကဝေဖန်ပြောဆိုခဲ့ပါတယ်တွင်းကုန်ခွန်တိုးမြင့်ကောက်ခံမှုတွေကြောင့်အမေရိကန်နဲ့တရုတ်နိုင်ငံကြားမှာကုန်သွေးစစ်ပွဲအရှိန်မြင့်လာနေတဲ့အပေါ်မှာဆွေးနွေးညှိနှိုင်းဖို့အမေရိကန်နဲ့ဆက်သွယ်ပြောဆိုနေရတယ်မရှိတဲ့အကြောင်းတရုတ်နိုင်ငံကဒီကနေ့မှပဲပြောဆိုလိုက်ပါတယ်တရုတ်နိုင်ငံရဲ့အနိုင်ကျင့်တဲ့စီးပွားရေးမူဝါဒတွေအပေါ်အမေရိကန်သမ္မတဒေါ်နယ်ထရမ့်အစိုးရကဆွဆွဲပြီးတော့တုံ့ပြန်ရေးရွယ်အနေနဲ့ဩဂတ်လကုန်ကစပြီးတော့ဒေါ်လာဘီလီယံ200တန်ဖိုးရှိတဲ့တရုတ်သွင်းကုန်တွေပေါ်မှာအခွင့်အရေးတိုးကောက်ဖို့အမေရိကန်ကအင်္ဂါနေ့တုန်းကပဲကြေညာခဲ့တာပါတရုတ်ကုတန်းရောင်းဝယ်ရေးဝန်ကြီးဌာနပြောခွင့်ရကောက်ဖန်ကတော့တရုတ်နိုင်ငံအနေနဲ့အမေရိကန်နဲ့ကုန်သွယ်ရေးစစ်ပွဲမဖြစ်ချင်ပေမဲ့လည်းဖြစ်လာရင်လည်းကြောက်နေမှာမဟုတ်တဲ့အကြောင်းပြောဆိုခဲ့ပါတယ်။အမေရိကန်ရဲ့ကုန်သွယ်ရေးဆိုင်ရာမူဝါဒတွေနဲ့ပတ်သက်လို့တရုတ်နိုင်ငံမှာအခြေစိုက်ထားတဲ့အမေရိကန်ကုမ္ပဏီတွေအနေနဲ့အမေရိကန်စုရကိုစီရင်ပြောဆိုဖို့လည်းတရုတ်ကုတန်းရောင်းဝယ်ရေးဝန်ကြီးဌာနကတိုက်တွန်းခဲ့ပါတယ်။တရုတ်နိုင်ငံမှာစီးပွားရေးလုပ်နေတဲ့အမေရိကန်လုပ်ငန်းတွေကိုသဘောထားကောက်ယူထားတဲ့စစ်တမ်းတစ်ခုမှာတော့ဤပညာတွေကိုအတင်းကျပ်လွှဲပြောင်းတာကိုထိန်းချုပ်ဖို့အပါအဝင်တွင်းကုန်ခွန်တွင်းမြင့်တဲ့အစီအစဉ်ပေါ်အများစုကစန့်ကျင်ခဲ့ကြပါတယ်။ဒီချိန်ထဲမှာပဲတောင်ကိုရီးယားနိုင်ငံကဟွန်ဒိုင်းကားလုပ်ငန်းရဲ့အလုပ်သမားတမကကတွင်းကုန်စီးကျပ်မှုစီးပင်းသစ်တွေကြောင့်အမေရိကန်မှာလုပ်ငန်း2000လောက်ဆုံးရှုံးနိုင်တဲ့အကြောင်းကိုလည်းဒီနေ့မှသတိပေးလိုက်ပါတယ်။ဖက်ဒရယ်ဆိုရစုံစမ်းစစ်ဆေးရေးဘူရို FBI ဟာသမ္မတထရမ့်ကိုစန့်ကျင်ပတ်လိုက်တာတွေရှိနေတယ်ဆိုရဲဆွဆွဲချက်တွေနဲ့ပတ်သက်လို့စုံစမ်းစစ်ဆေးနေတဲ့အောက်လွတ်တော်ကော်မတီ၂ရက်ရဲ့ရှေ့မှောင်မှာဒီကနေ့ FBI အရာရှိတဦးကထွက်ဆိုဖို့ရှိနေပါတယ်2016သမ္မတရွေးကောက်ပွဲထရမ့်ရဲ့မဲဆွယ်စည်းရုံးမှုတွေနဲ့ထရမ့်အနိုင်ရရေးရုရှားပါဝင်ဆွတ်ဖက်ခဲ့တဲ့ကိစ္စစုံစမ်းစစ်ဆေးနေတဲ့အထူးစုံစမ်းရေးမှူးရောဘတ်မူလာအတွက်အခုစစ်ဆေးခံမဲ့ FBI အရာရှိပီတာစတာဇက်ကပြီးခဲ့တဲ့နှစ်အထိအလုပ်လုပ်ခဲ့သူလည်းဖြစ်ပါတယ်။ FBI ရှင်းနေဟောင်းလီဇာပေ့ချ်နဲ့သူတို့ကြားမှာထရမ့်ကိုမကြိုက်ကြောင်းတွေကိုအပြန်လန်စာတိုရိုက်ပို့ခဲ့တာတွေကိုပြီးခဲ့တဲ့နှစ်တုန်းကသတိရှင်ကြားဖြစ်ခဲ့ပြီးတဲ့နောက်မှာပဲတာဝန်ကနေဖယ်ရှားခံခဲ့ရတာဖြစ်ပါတယ်။စတာဇက်နဲ့ပေ့ချ်တို့က2016ခုနှစ်တုန်းကချစ်ချိုက်ခဲ့ကြသူတွေဖြစ်ပြီးတော့သူတို့နှစ်ယောက်စလုံးဟာနိုင်ငံခြားရေးဝန်ကြီးဟောင်းကလင်တန်ရဲ့အီးမေးလ်ရှုတ်တော်ပုံကိစ္စစုံစမ်းစစ်ဆေးမှုတွေမှာပါဝင်ခဲ့ကြသူတွေလည်းဖြစ်ကြပါတယ်။ Sasok နဲ့ Page တို့ကြားအပြန်အလှန်ရေးပို့ခဲ့တဲ့စာတွေကိုကြည့်ရင် Mr. Muller ရဲ့စုံစမ်းစစ်ဆေးမှုတွေဟာနိုင်ငံရေးရွယ်ချက်နဲ့တမင်ကြံဖန်လုံးကြံတာလုံးကြံဖန်နေတာထက်မပိုဘူးလို့တမတ်ထောင်းကပြောပါတယ်။စတာဇက်ကတော့အောက်လွတ်တော်တရားရေးကော်မတီနဲ့အစိုးရရဲ့ပြုပြင်ပြောင်းလဲအစီအစဉ်တွေကိုစောင့်ကြည့်တဲ့အောက်လွတ်တော်ကော်မတီနှစ်ရက်ပေါင်းကြားနာပွဲမှာဒီနေ့ထွက်ဆိုမှာဖြစ်ပါတယ်။ပြီးခဲ့တဲ့သတင်းပတ်တုန်းကလည်းဒီကော်မတီနှစ်ရက်ရှေ့မှောက်မှာပဲဒီကဘိတ်ကြားနာစစ်ဆေးခံခဲ့ရတာဖြစ်ပါတယ်။
ဆက်ပွဲတွင်မှာပြောင်းဆုံးသွားခဲ့တဲ့အမေရိကန်စစ်တုပ်ပန်း200ရဲ့ကျွင်းကျန်ရုပ်အလောင်းတွေကိုမြောက်ကိုရီးယားအစိုးရကနေပြန်ပို့ပေးခဲ့ပြီလို့ပြောဆိုခဲ့တဲ့ဒက်မတ်ထရမ့်ကိုသူတို့ဆက်သွယ်နေတဲ့အကြောင်းကိုအမေရိကန်ပြောင်းဆုံးစစ်တီရှာဖွေရေးအေဂျင်စီကြီးကပြောဆိုလိုက်ပါတယ်။ပြီးခဲ့တဲ့လတုန်းကစင်ကာပူနိုင်ငံမှာဒက်မတ်ထရမ့်နဲ့တွေ့ဆုံတဲ့ ထိပ်သီးဆွေးနွေးပွဲတွင်မှာမြောက်ကိုရီးယားကောင်ဆောင်ကင်ဂျွန်အွန်းကအမေရိကန်ပြောင်းဆုံးစစ်တီရဲ့ကျွင်းကျန်ရုပ်အလောင်းဆိုတာဘာမှမရှိသေးတဲ့အကြောင်းပြောဆိုထားပါတယ်။ပြောင်းဆုံးစစ်တီရဲ့ကိစ္စဆွေးနွေးဖို့အတွက်မြောက်ကိုရီးယားနဲ့ကုလသမဂ္ဂရရှိရဒီကနေ့ကိုရီးယားနိုင်ငံနေဆက်စစ်မဲဆုံးမှာတွေ့ကြတဲ့အခါအမေရိကန်အေဂျင်စီလဲပါပေါ်မှာဖြစ်တယ်လို့ဒီကိစ္စလုပ်ငန်းရှင်
ဒီနေ့ကတော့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 
ဒီနေ့ကတော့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 
ပြန်လာအစ်မပြုတ်တယ်ပြီးရင်ကျွန်တော်တက်ရောက်တဲ့အခွဲတယ်လေအစ်မပြုတ်တယ်ဘောမျိုးတွေလာတာဖြစ်ပါတယ်ဒါပေမဲ့နောက်ပိုင်းမှာတော့ဟိုဆွေးနွေးပွဲတွေဟာဒီလိုသူ့အစီအစဉ်နဲ့သူစနစ်ကျသွားနေတဲ့ပင်လုံးအစီအွေးတော့မဟုတ်ဘဲနဲ့တခြားအချင်းတစ်ခုမှာဆွေးနွေးတင်တယ်လို့ကျွန်တော်ကပြန်လာဒီလိုပဲမှတ်ချက်ပြုခဲ့တာဖြစ်ပါတယ်အဲ့တော့ဘယ်လိုလုပ်မလဲဆိုတဲ့အပိုင်းက
ဒီနေ့ကတော့ဒီနေ့ရဲ့အဖွဲ့ဝင်ဒိုင်းနောက်အဖွဲ့တွေကိုဒီနေ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တောင်းဆန်းစုကြည်နှစ်ဖွဲ့ခွဲပြီးတော့တွေ့ဆုံပါတယ်။ မင်းကလည်းတက်မလို့ကာကွယ်ဦးစီးချုပ်ဘိုးချုပ်မှုကြီးမင်းအောင်လိုင်းနဲ့အဖွဲ့တချို့တရားစီတွေ့ဆုံပါတယ်။တနင်္ဂနွေနေ့ပြည့်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ်NGA နဲ့ပတ်သက်လို့မြောက်ပိုင်းမဟာမိတ်အဖွဲ့တွေရဲ့သဘောထားတွေကိုနှစ်ဖက်အပြန်အလှန်ဆွေးနွေးခဲ့တဲ့အကြောင်းဘိုးချုပ်ကုမ္မော်ကပြောပါတယ်။အပြစ်ခတ်ရစဲရေးလက်မှတ်ထိုးဖို့ရှိမရှိဆိုတဲ့ပတ်သက်လို့တော့ဘိုးချုပ်ကုမ္မော်ကတစုံတရာမှတ်ချက်ပေးပြောဆိုသွားခြင်းမရှိပါဘူး။ ထန်းနိုင်ငံကလူငယ်ဘောလုံးအသင်းဝင်တွေသတင်းပတ်နှစ်ပတ်ကြာပြိမိနေတဲ့လှိုင်းကိုပြတဲ့အဖြစ်ပြသသွားမှဖြစ်တဲ့အကြောင်းကေဇေးလုပ်ငန်းတွေကိုဥဆောင်ခဲ့သူကပြောဆိုလိုက်ပါတယ်။ကေဇေးလုပ်ငန်းတွေကိုအအောင်မြင်မြင်ဆောင်ရွက်နိုင်ခဲ့တဲ့ဒီဒေတာဟာတက်ရှိပြတဲ့တစ်ခုဖြစ်ထန်းနိုင်ငံမှာလူအများကိုဆွဲဆောင်နိုင်တဲ့နေရာတစ်ခုဖြစ်လာလိမ့်မယ်လို့လည်းကေဇေးလုပ်ငန်းတွေ
ဒီနေ့ကတော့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 
ကျွန်တော်တို့ကတော့ဒီနေ့ကျွန်တော်တို့ရဲ့အကူအညီနဲ့ကဲဆဲဖို့ကြိုးပမ်းရမှာကမ္ဘာတစ်ဝန်းကစိတ်ဝင်စားခဲ့ကြတဲ့အတွက်လဲအခုခါမှာတော့ရုပ်ရှင်ဖြစ်ရအခုဖို့ဟောလိဝုဒ်ကလည်းစတင်စီစဉ်နေပြီဖြစ်ပါတယ် ပြည်ထောင်စုနဲ့ဂျပန်နိုင်ငံအနောက်ပိုင်းတဝမ်းမှာအပြင်းထန်ဖြစ်ပွားခဲ့တဲ့ရေကြီးမြေပြုံမှုတွေနောက်ပိုင်းမှာပဲတိုက်စုံသူအယောက်200အနည်းငယ်ရှိရဲ့အနည်းဆုံးရှိရဲ့ဆိုပြီးတော့ဂျပန်အစိုးရကအတည်ပြုလိုက်ပါတယ်လူအများပြလဲပျောက်ဆုံးနေတဲ့အကြောင်းကိုတိုကျိုမြို့မှာကျင်းပတဲ့ရှာဖွေကယ်ဆယ်ရေးလုပ်ငန်းဆိုင်ရာအစည်းအဝေးမှာဂျပန်ဝန်ကြီးချုပ်ရှင်ဆိုအာဘေကဝန်ကြီးတွေ
ဒီနေ့ကတော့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 
ဒီသားတွေအတွက်ရိတ်ခါပစ္စည်းတွေကိုပို့နိုင်မှုအချိန်နှောင်းနှင်းခဲ့ရပါတယ်။က
Kebab pelajar ini final boleh mah Croatia dengan ibu England dengan naya lagi dah jauh di Brussels mah jumpa ni le nido mahamedo ye tadi siwe boleh kau tanya ni le Croatia temra adua do tu mina bang pun ada tengah pelabari. Melika England ni semi final boleh kene tanya nido mahamedo boleh kau sound dulu ni yang sah sah boleh jumpa ni tanya pelajar jauh tu mesti pilih mana. พอลงเว้นนายเนี่ยตัวเองก็รอที่แกย้ายที่แกย้ายตัวลงมาหาไม่พอเว้นนายแกอารมณ์นี้บ้างเลยวันเปลี่ยวชิจูอาเป็นแกจ่ายเลยลูกตำราคอลินเนกาเปลี่ยวไปทางกูอยากกู้จะคุณเองลุ้นเลยย้ายเปลี่ยนแนวไปคริสชาติฮะก็ว่าพลามางาเจ๋งเว้ยเอาเสียงไปบุเปลี่ยวที่เชิงอารมณ์เป็นมาส่งเสียงไปเนี่ยบ่อยกว่านายย้ายเปลี่ยวพอลูกบ่อยกว่าแต่มาเลยพี่ไป บอลลูเบโก้เป็นตัวนายเงินในชิบังกษัตริย์มาพิจารณาด้วยดึงเงินจากน้องมอสโกมาพิจารณาอิมมานูเอลแมคโรนในด้วยบิดอฟายเนอร์เบโก้ตำราเนี่ยอาเปียบิดอคริสชาติในมาวาสุบิดอตำราคาตรีดาวดูโกเบียวสุตอลาเร่คริสชาติในพิจารณาด้วยบอลลูเบโก้จุลัยลาสังอาเย่ดึงเงินในมีมาสนาจิมยากุนายเควเชงประชาเนี่ยมอสโกมิวรอกาเพื่อแต่เชิดดาวจอสันเนลูสนิกิมิวตาอักษรกุมาชิบังกษัตริย์จามาเลพิบาร์เร่ คุณสำหรับประเด็นสามารถกดติดตามเราไหมก็บ้านลู่อุยต้องอยากให้น้องเจ้าหาตัวเรื่องสาดิบีมาเมื่อไหร่จะมาอู้ทำไมลู่เอก้าเอ๋ลู่ช่วยเปลี่ยนนิทานจีนนักเกิดมาปารีสชินีบาดเลยลู่เอตันยากันเอตันยากูช่วยเปลี่ยนนิทานสีเดนักเกิดจางยังก้าปารีบาลีที่จางกูกระโดดเฟนซ์สตรีย์พลักกินซีเดมาเต็มปีอัตราโกรฟิวเตนเดอร์เอลิซาเบธชินเอฟกาตันเป็นผู้ทำบาลีกูจะเว้นหลังอาทิตย์จงกบเปียบไปบาลีไหม ที่เดิมมาสิ่งมาร์กเรดาวันซัสเตอร์งาเป็นนักเรียนงาเชิดดาวมันก็สิ่งประจักษ์ตัวยาเคเรคีสิ่งจังเต็มปีปีทาร์บะมันได้ออกกุลากาซาบียาคำจีเนมาพิเคเรจัมเพมูริจังเป็นนักเรียนสเปกโกโรฮิงญาดูข้าเด็กคนนั้นเต็มเราทวีกับจับีดาฮามยามาสิตากาลุมิโอซูไลเชนเลนเลวยาพิจังอเมริกันเนกุลาตามการุกาเปียวบาร์เรที่พิจารณาหาลงเฮเรเซซูเนปอมยาสวากเรกาซากเรบะทับิเมดาฮากบาลุงสัญญาชิบยองนิทามุเยสีปันตะคุบพิลาบาร์เร อายุอันเชื่อเปลี่ยนเชื่อใจในทางดุนยาสัญญาเพื่อสูญยากระบะตัวอันเชื่อเปลี่ยนในทางดุริยะเทวันนิบาฮาอาชาไตกาลาจาราพีบีอันนี้เทมาอินเดียเตียวเนบิงลาเดชตัวกาเทส่งตัวนั่งมาป่าวันบีตรุนอกาเม็กซิโกเนรัสเซียรูเทส่งงานงานสิ่งเนี่ยมาป่าวันมาเลยเชื่อเปลี่ยนในทางดุสุสุป่าวเนี่ยเทวจอกุเซนงานงานอธิการและคณิราพีบีอันนี้เทมานัทอันเตสักคนนักคนเนี่ยสิ่งเสียอะไรอย่าอเมริกันพิรันซูฮานับบัตเตนยามาชินีบาร์เร ที่โลกยุโรปที่นักกฎหมายลุยบ้าจังกู้จากที่กูส่งความบีช่วยเปลี่ยนในทางยาดเลยสุดเอชฮะยี่จีเรลูกุลธรรมกาสัญญา VOA ดรินดาวมาเกรบเชียกับเปียวบาร์เรช่วยเปลี่ยนในทางตุรีฮาลีรูซีปีลาจาร์เรทั้งหมดของเม็กซิโกเนซากันจอบูเอตุเน่อเมริกันพิรันสุโกเวลาจาร์เรลูเบเนสีเรมาเปียมินทัชบาร์เรตัวมีมีกับวกกังสลาเรเน่เซเลกอนเปลีโร แลนด์มิวกับพันโนมาลูลูโพชาวลาจาราบาเนซับชับีลูลูโพชาวลาเดตุไรฮะช่วยเปลี่ยนในทางตัวพี่ไหนมาเลยกลุ่มธรรมกาเบรนยังสาจอยาเสบวยเรียงดามาโฮมีมีตั้งบีด้วยมาพี่เนจัมเพมูเรียงทบีลาจาร์เรโรฮิงญาโลดูข้าเดรโกกาเวปียาเมลูสูทาบาร์เรปริบคารินเนจัมเพมูเรโกตัสซินฮะผมโยเซนังงานิกาช่วยเปลี่ยนในทางตัวเรียเปียตนาโกเทนโชเดกลุ่มธรรมกาเยลงงานสิ่งพิจารุ อากูนี่เป็นผู้เรียนเนี่ยแต่ที่พวกเราผู้เรียนสี่เด็กเลยไม่เจอรูดันจ้าวันเนี่ยสาธิตมีมาลุงเอเรตัวลูกกันพันดีเป็นยังฮะเอ็มตันยี่จีเรเชฟเชื่อปะเลยถ้าเป็นแม่กบาลงสัญญาช่วยเปลี่ยนในทางมุ่ยยี่สิบจุดเตยามุกเลยเทตุนเซนซาโบลูจ้าช่วยเปลี่ยนในทางตุมยามัวระผู้ปูด้วยที่ทางตุดิมิทริโอ Papa Dimitriou ก็ เปลี่ยนไปดูเรื่องลงล็อกเด็ดเด็ดเป็นอาชีพไหมทุกตัวลูเรนียากูตัวลูเลยย่านายไม่สนตัวจ้ามาว่าไป พระเจ้าเลยสุรทุรุเนสิตูโกดูพิเดดูมิจารุเวเนสุมิวดาเจเนกูเนกาลูรีเรอเมเนเรตุรีชินีราจังพิบาร์เรถ้าจังไอลูรีกาทุรุตัวหลังจากพบปีทัดลูพิเนบาร์เรจะขันพินัยด้วยพิบอร์นี่เดบิทิปการเรจังทบีตัวจาระดูข้าเดรโกซิซิบีพิอันเล็กขันตัวเมลูมีมาสุยากากรีปิทับีดูข้าเดพิอันเล็กขันเยสิสินตัวเลอินิจิเบงลาเดชนังงานเนยอกุลธรรมกาเนบาทบอดูซาจูเดลมาเยทูทาวาร์เรขมิ้ง
American soya အနေနဲ့ပြည်ပကနေတင်သွင်းလာတဲ့တံမြင့်ပေါ်25ရာခိုင်နှုန်းအခွန်တိုးပြီးတော့စီးကြမ်းမဲ့စီစဉ်ကို American တံမြင့်ထုတ်လုပ်သူတွေကကြိုးဆိုလိုက်ပြီးမဲ့လဲဒီပစ္စည်းတွေပေါ်မိခိုအားထားနေတဲ့ကုမ္ပဏီလုပ်ငန်းရှင်တွေကတော့မကျေနပ်ကြပါဘူးမော်တော်ကားကစပြီးတော့တတူတံမုံတွေပရိဒါတွေထုတ်လုပ်ရမှာပြည်ပကနေတင်သွင်းလာတဲ့တံမြင့်နဲ့အလူမီနီယံပေါ်မှာမိခိုအားထားရတာအကြောင်းဖြစ်ပါတယ် View သတင်းတော် Michael Bowman ပေးပို့တဲ့သတင်းတော်ကိုတော့အကောင်အောင်ကပြောပြပေးပါလိမ့်မယ်မေလန်ပြည်နယ်ဘော်ဒီမိုးမြို့အပြင်ဘက်ကဆက်ရုံမှာဆိုရင်တံမဏီပြားတွေကိုတုံးပြီးမုံနဲ့အချိုရည်အပါဝင်ပစ္စည်းမျိုးစုံထည့်တဲ့တံဘူးအရွယ်စားမျိုးစုံပြုလုပ်ပါတယ် ICC Independent တံဘူးထုတ်လုပ်တဲ့ကုမ္ပဏီရဲ့အကြီးအကဲ Rick Huther ကကျွန်တော်ကုမ္ပဏီဟာအမေရိကမှာတံဘူးမျိုးစုံထုတ်လုပ်တဲ့အကြီးဆုံးကုမ္ပဏီပါတံမဏီတန်ချိန်ထောင်းနဲ့ချီပြီးတော့သုံးပါတယ်တံမဏီသွင်းကုန်တွေပေါ်ဘာကြောင့်အခွန်တိုးကောက်ခံရတယ်လဲဆိုတာကိုတော့ကူတန်ရောင်းဝယ်ရေးဝန်ကြီး Wilbur Ross ကအခုလိုရှင်းပြပါရယ် Tariff actions taken by the President အမေရိကန်ကတိုးစီးချက်လိုက်တာဟာ American တံမဏီနဲ့အလူမီနီယံလုပ်ငန်းတွေအတွက်ပြန်ပြီးအဆင်ပြေလာစေဖို့ပါဒါပေမဲ့လည်းတံဘူးတွေအပေါ်ပုံနှိပ်ရမှာအဆင်ပြေစေမယ့်အရေးအသွေးကောင်းတဲ့တံမဏီတွေပြည်ရင်းကနေအလုံလောက်မရတာကြောင့်ပြည်ပကတင်သွင်းလာတဲ့တံမဏီကို American ကုမ္ပဏီတွေနှိခိုးအားထားနေရတာပါအခုအခါမှာ Trump အစိုးရကသွင်းကုန်ကုန်တိုးစီးကြတာကြောင့်ဒေါ်လာ2000လောက်ပိုသွန်းဆွဲခဲ့ရပြီးနောက်ထပ်ကုန်ကြစရိတ်တွေလည်းတိုးလာမယ်လို့ဆိုပါတယ်တကယ်လို့သာတရုတ်ထက်900ခန်းလုံးကနေပြီးတော့1000ခန်းလုံးအထိဈေးတင်ပြီးတော့ရောင်းမယ်ဆိုရင်တော့ဝယ်သူတွေကနိုင်ငံခြားကနေပဲဝယ်ကြတော့မှာပါတကယ်ကိုဂျင်းတဲ့ချက်ထဲရောက်နေပါတယ်ဒီလိုအခြေအနေတွေကြောင့်အစိုးရကသတ်မှတ်ထားတဲ့အနေဆုံးလောအားလားကထဲပိုပြီးခံထားတဲ့ဝန်ထမ်း400လောက်လုလုပ်နေတဲ့ကုမ္ပဏီမှာလုပ်သားအင်အားရှော့ချသွားနိုင်ကြောင်း ICC ကုမ္ပဏီကတတိပေးထားပါတယ်ဒီမှာအလုလုပ်နေကြသူတွေထဲမှာနေ့20 30 40ကျောင်းလုလာတဲ့သူတွေရှိပါတယ်ကျွန်တော်လည်းဒီအခြေအနေထိရောက်အောင်လုလာနိုင်ပြီးမိသားစုကိုလည်းလှုပ်ကြွေးလာတာပါဒီလိုအခြေအနေလေးပဲဆက်ထိန်းထားနိုင်ရင်ကိုအဆင်ပြေလာပါပြီတံမဏီအပေါ်ခွန်တိုးကောက်တာဟာတိတ်အဓိပ္ပာယ်မရှိလောက်ဘူးလို့လည်းသူကပြောပါတယ် We need to get the trade jobs back in the United States အမေရိကမှာအလုပ်ကင်တွေပြန်ပေါ်လာအောင်လုပ်ဖို့မလိုပေမဲ့တွင်းကုန်ကုန်ကျန်းတွေအပေါ်အခွန်တိုးကောက်တာကတော့လုံးတင်တယ်လို့မထင်ပါဘူးအခွန်တိုးစီးကျက်ကောက်ခံမှုကနေကင်းလွတ်ခွင့်ပေးဖို့ ICC ကအစိုးရစီတောင်းဆိုခဲ့ပေမဲ့လည်း American တံမဏီကုမ္ပဏီတွေကကန့်ကွက်ကြပါတယ် ICC အနေနဲ့လိုအပ်တဲ့ကုန်ပစ္စည်းတွေကိုသူတို့အနေနဲ့လုံလောက်အောင်ဖြည့်ဆည်းပေးမယ်လို့လည်းဆိုပါတယ်တိုင်းမလေးဈေးနှုန်းပစ္စည်းအရေးသွင်းတဲ့ပတ်သက်ပြီးဘာအာမခံချက်မှမရှိဘူးလို့ ICC ကပြန်လည်ချိပါပါတယ် Trump အစိုးရကတော့အခွန်ကင်းလွတ်ခွင့်ပေးဖို့ဆိုတာမျိုးကသိပ်မလည်လောက်ဘူးလို့ပြောထားပါတယ်ဒီလိုအခြေအနေတွေဟာ ICC အတွက်တကယ်အကျဉ်းအကျပ်အခြေအနေဖြစ်စေတာပါ We can't fight two fronts ဈေးကွက်ထဲမှာလည်းရှင်ပြန်ရမယ့်အခြေအနေရဲ့တစ်ဖက်မှာလည်းအစိုးရနဲ့ချီတင်ဖြစ်ရမယ့်အနေအထားနှစ်မျိုးလုံးကိုကျွန်တော်တို့တပြိုင်တည်းမကန့်တွဲနိုင်ပါဘူးICC မှာမကြသေးခင်ကမှနောက်ဆုံးပေါ်နီးပညာသုံးပစ္စည်းတက်ဆင်ထားတဲ့ဆက်တွေဆင်ထားတာပါတကယ်လို့သာလုံလောက်တဲ့ကုန်ကျန်းရပြီးဈေးကွက်ထဲမှာလည်းတင့်တင့်နဲ့ဈေးနှုန်းနဲ့ရောင်းချနိုင်မယ်ဆိုရင်တော့ပစ္စည်းတွေတိုးပြီးတော့ထုတ်လုပ်သွားဖို့ရှိပါတယ်ခင်ဗျာ Free to Asia ဌာနရဲ့အပတ်စဉ်စီးပွားရေးကဏ္ဍမှာတော့ American နဲ့တရုတ်ကြားမှာကုန်သွယ်တင်းမာမှုတွေဆက်ပြီးတော့ဖြစ်ပွားနေတဲ့အကြောင်းနဲ့တရုတ်နိုင်ငံမှာစက်မွေးမြွေလုပ်ငန်းတွေအကြီးအကျယ်ပြောင်းလဲနေတဲ့အကြောင်းကိုတော့ကိုကျော်လည်းကတင်ဆက်ထားပါတယ်အမေရိကန်နဲ့တရုတ်နိုင်ငံကြားကုန်သွယ်ရေးတင်းမာမှုတွေဆက်ပြီးတော့ဖြစ်နေတာကြောင့်အမေရိကန်ကပဲပိဆက်စိုက်ပျိုးသူတွေစီးပွားရေးထိခိုက်မှာကိုစိုးရိမ်နေကြပါတယ်ပြီးခဲ့တဲ့တောက်ကြန်နေတုန်းကပဲတရုတ်ပို့ကုန်တွေအပေါ်မှာဒေါ်လာ34ဘီလီယံဖို့အမေရိကန်ကအခွန်ကောက်လိုက်ပါတယ်တရုတ်ဘက်ကလည်းတုံ့ပြန်တဲ့အနေနဲ့အမေရိကန်ကတင်သွင်းတဲ့ပဲပိဆက်ပါဝင်တခြားကုန်ပစ္စည်းတွေအပေါ်မှာ25ရာခိုင်နှုန်းအခွန်တင်းကျပ်လိုက်ပါတယ်ပဲပိဆက်ရောင်းချမှုနဲ့ပတ်သက်ပြီးတော့တရုတ်ဈေးကွက်ကိုအမေရိကန်ကအကြီးအကျယ်အားထားနေရတာပါပြည်ကနေတုန်းကအမေရိကန်ရဲ့ပေပိဇက်32ရာခိုင်နှုန်းတရုတ်နိုင်ငံကိုတင်ပို့ခဲ့ပါတယ်။ I really don't want any more uncertainty. နေ့စဉ်နေ့တိုင်းတစ်ခုမို့တစ်ခုစိုးရိမ်နေရပါတယ်။မပြေမလည်တွေထပ်ပြီးမဖြစ်စေချင်ပါဘူး။မိုးလေဝသကိုကျွန်တော်ထိန်းချုပ်လို့မရဘူး။ကိုယ်အစိုးရကိုလည်းမထိန်းချုပ်နိုင်ပါဘူး။အခုဖြစ်နေတဲ့ကုန်သွယ်ရေးပြဿနာတွေကိုလည်းကျွန်တော်မထိန်းချုပ်နိုင်ပါဘူး။တွင်းကုန်အခွန်တင်းကျပ်ရေးစီစဉ်ကသမ္မတဒေါ်နယ်ထရမ့်ရဲ့အမေရိကန်သားလျင်ပထမဦးစားပေးဖြစ်ရမယ်ဆိုတဲ့မူဝါဒရဲ့အစိပ်ပိုင်းတစ်ခုပါ။ဒီမူဝါဒအရညာနာပိုင်ဆိုင်မှုတွေကိုခိုးယူတဲ့ကိစ္စအပါအဝင်မမြတတဲ့ကုံသွဲနီးတွေနဲ့လုံနေတဲ့ဆိုပြီးတရုတ်ကိုအမေရိကန်ကဖိအားတွေပေးနေတာပါဒီလောက်ရတွေကအမေရိကန်ပဲပိဆက်စိုက်ပျိုးသူတွေကိုထိခိုက်စေတာမို့ကုံသွဲရေးပြဿနာကိုတခြားနီးတွေနဲ့ဖြည့်ရှင်းမို့ပဲပိဆက်သမားတွေကသမ္မတထရမ့်အစိုးရကိုအကြိမ်ကြိမ်တိုက်တွန်းတောင်းဆိုနေကြပါတယ် Gasoline is going up the price of our seed is going up တစီစီတွေလည်းတက်ပဲပိဆက်အစီစီတွေလည်းတက်ထုတ်လို့ရေးစရိတ်တွေလည်းတက်အမေရိကန်နိုင်ငံလုံးစီးပွားရေးအကျပ်တွေကနေရုန်းထွက်နေတဲ့အချိန်မှာကျွန်တော်တို့တောင်းသူတွေသမားတွေအတွက်စီးပွားရေးအကျပ်တွေတခုထပ်ကြုံရတဲ့သဘောဖြစ်နေပါတယ်ဆိုရင်မူရီနဲ့ဈေးကွက်ထိခိုက်မှုတွေရှိနေတဲ့ကြားကပဲတရုတ်ရဲ့သွင်းကုန်တွေပေါ်မှာဒေါ်လာ16ဘီလီယံဘူးအခွန်ထပ်ပြီးတော့တင်းကျပ်မဲ့ကိစ္စကိုလာမယ့်နှစ်ပတ်မှာလုပ်ဖို့အမေရိကန်ကစီစဉ်ထားပါပြီ
ဒီနိုင်ငံမှာကြက်မွေးမြွေလုပ်ငန်းတွေတည်တည်တာတာပြောင်းလဲလာနေပါပြီအိမ်နောက်ဖေးမှာခြံနဲ့မွေးနေရာကနေစက်ယုံကြီးတွေမှာမွေးမြွေတဲ့အဆင့်ကိုပြောင်းနေတာပါမြို့တော်ဘေကျင်းရဲ့အနောက်တောင်ဘက်မိုင်နဲ့50လောက်မှာရှိတဲ့ဟန်တန်မြို့ကဒေါ်လာ23တန်တန်ကျပ်အကောင်ဖောက်ဆဲယူကနေတရက်ကိုကြက်အကောင်ပေါက် ထုတ်လုပ်ပေးနေပါတယ်။သိတာတွေရုပ်တရားပါ။အခုလိုကြီးမားတဲ့ထုတ်လုပ်မှုတွေမှာကောင်းတဲ့အချက်တခုကကြက်ပေါက်စရည်ရဲ့ရှင်တမှုကမြန်မြန်ဆက်ချရတဲ့အချက်ပါ။ပတ်ဝန်းကျင်ထိခဲ့မှုနဲ့ပိုးတန့်စင်မှုတွေကိုလည်းကောင်းကောင်းထိန်းချုပ်ထားနိုင်ပါတယ်။ဟန်တန်မျိုးကကြက်အကောင်ဖောက်ဆက်ရုံမှာတက်ဆင်ထားတဲ့ဆက်အစ်စ်ကတနအီကိုကြက်ဥအလုံး600တောင်းတပြိုင်နက်တည်းအကောင်ဖောက်ပေးနို
Hindi hingga tholo ye longan ni ha le khin ne anyi khap ne myan ne tiyo nai nga ma a chi che pyaung le ni ba le American စုံဦးတီချွင်ကုမ္ပဏီလုပ်ငန်းတွေဖြစ်တဲ့တင်ယူလေးလာနိုင်တဲ့ AI နဲ့ဆက်ရုပ်လုပ်ငန်းတွေမှာတရုတ်နိုင်ငံကနေပြီးတော့ငွေချင်းအမြောက်များရင်းနှီးမြှုပ်နှံလာတာတွေကြောင့်အမျိုးသားလုံခြုံရေးကို American ဥပဒေပြုလွှတ်တော်အမတ်တွေကစိုးရိမ်လာနေကြပါတယ်။ဒါပေမဲ့လည်း Silicon Valley မှာတော့တရုတ်နဲ့ပူးပေါင်းလုပ်ကိုင်တာဟာနှစ်ဦးနှစ်ဖက်အကျိုးရှိစေမယ်လို့မြင်နေကြပါတယ်။ Michelle Quinn ပြပေါ်တဲ့သတင်းကိုတော့ကိုနေချန်ကပြပြပေးပါလိမ့်မယ်။American လွှတ်တော်မှာတော့တရုတ်ဟာ American လုံခြုံရေးကိုချိန်ချောက်လာတယ်လို့မြင်ပါတယ်။Senator John Cronin ကI assure you that the threat China poses is real. တရုတ်ကချင်းချောက်မှုတွေကတကယ်ဆိုတာသိကြပါတယ်။ကျွန်တော်စိုးရိမ်တဲ့အန္တရာယ်တွေကတကယ်ပဲကြားရောက်နေပါပြီ။ကျွန်တော်တို့ဘာမှမလုပ်ဘူးဆိုရင်စိုးရွားတဲ့ဂျိုးဆက်တွေပဲရောက်လာမှာပါ။အနာဂတ်မှာကျွန်တော်တို့တမ်းပြည်ပေါ်ကြားရောက်လာမယ့်မကောင်းတဲ့ဂျိုးဆက်တွေကိုကာကွယ်ဖို့ရည်ရွယ်လို့ဆောင်သင့်ပါတယ်။တင်ယူနိုင်စွမ်းရှိတဲ့နည်းပညာ AI နဲ့ဆက်ရုပ်လုပ်ငန်းနဲ့ဆက်နွယ်နေတဲ့တရုတ်ကာကွယ်ရေးနည်းပညာအဆင့်မြင့်လာတာတွေကြောင့်ဥပဒေပြုအမတ်တွေစိုးရိမ်လာတာပါ။ဒါပေမဲ့ silicon တောင်ကြားဒေသမှာတော့တရုတ်ရင်းနှီးမြှုပ်နှံမှုတွေကိုနှိပ်ကွတာတွေကြောင့်နည်းပညာဖွံ့ဖြိုးတိုးတက်ရေးကိုနှောင့်နှေးစေမှာစိုးရိမ်နေကြပါတယ် but they don't want to see it happen through tariffs that have the impact potentially of just vastly shutting down ကောက်ခွန်တားဆီးတွေကြောင့်ကုန်သွယ်ရေးထိခိုက်မှာနဲ့ရင်းနှီးမြှုပ်နှံမှုကိုနှိပ်ကွတဲ့မူဝါဒတွေကိုမမြင်လို့ကြပါဘူးတရုတ်ဘက်ကရင်းနှီးမြှုပ်နှံမှုအများကြီးလုပ်တဲ့အတွက်ဒီဘက်မှာအကျိုးရှိနေတာပါAmerican တရုတ်တင်ယူနိုင်စွမ်းရှိတဲ့ AI နည်းပညာဆွေးနွေးပွဲမှာအာရုံစိုက်ကြတာကတော့ဘုံသဘောတူညီချက်ရှာဖို့ပါနှစ်နိုင်ငံလုံးက AI နည်းပညာကိုကျန်းမာရေးမော်တော်ကားအဝေးထိန် drone ယာဉ်တွေမှာသုံးဖို့စီစဉ်နေကြပြီးတော့တယောက်စီကတယောက်တင်ယူနိုင်ကြပါတယ် Right this technology is shared and collaborative and also နည်းပညာတွေဝင်ပြပြီးအတူတူပေါင်းလှုပ်ဆောင်မယ်ဆိုရင်လူသားမျိုးနွယ်အတွက်အကျိုးရှိစေမှာပါနိုင်ငံတစ်ခုကတစ်ခုကိုတိုက်ခိုက်နေတယ်လို့မမြင်ပါဘူး So regardless of geopolitical အထူးနိုင်ငံရေးဖိအားတွေနဲ့မတူညီမှုတွေရှိနေပေမဲ့လည်းဤပညာပိုင်းဆိုင်ရာမှာတော့လူမှုအတိုင်းအဝိုင်းရဲ့ပြဿနာတွေကိုအဖြေရှာဖို့ဖြစ်ပါတယ်ကျန်းမာရေးငွေကြေးဤပညာနဲ့တည်ယူပို့ဆောင်ရေးတွေမှာပါ Helen Lian ကတရုတ်စီးပွားရေးလုပ်ငန်းတွေနဲ့တွဲဖက်လှုပ်ဆောင်ဖို့အတွက်အကျိုးဆောင်ဆက်သွယ်ပေးတဲ့ကုမ္ပဏီတည်ထောင်သူတူပါသူ့ရဲ့ရင်းနှီးမြှုပ်နှံမှုတစ်ခုဖြစ်တဲ့ Piper လို့ခေါ်တဲ့ကိုယ်ပါတာကိုတက်ဆင်ရတဲ့ကွန်ပျူတာပစ္စည်းလေးကိုတရုတ်ပညာရေးဈေးကွက်ကိုထိုးဖောက်ဖို့လုပ်နေတာပါ။ Piper လိုမျိုးကုမ္ပဏီတွေဟာတရုတ်ပြည်မှာဖောက်သည်တွေအများကြီးရနိုင်တဲ့အလားအလာကိုအမြဲစောင့်ကြည့်နေတာပါ။ဒါပေမဲ့ AI ကုမ္ပဏီတွေကတော့တီထွင်စမ်းသစ်တာမှာကူညီဖို့လှုံ့ဆော်နေပါတယ်။ We have been used to ဒီ silicon တောင်ကြားကထွက်လာတဲ့စီးပွားရေးလုပ်ငန်းပုံစံတွေဟာလှုပ်ခတ်သွားစေတဲ့ပုံစံမျိုးဖြစ်ပါတယ်။ဒါတွေကအခုပြောင်းနေပါပြီ။ငွေကြေးနည်းပညာပိုင်းမှာဆိုရင်တရုတ်ပြည်ကထွက်တဲ့စီးပွားရေးလုပ်ငန်းပုံစံအသစ်တွေရဲ့လှုပ်ခတ်မှုကိုမြင်နေရပါတယ်။ silicon တောင်ကြားမှာတော့လှုပ်ခတ်သွားစေတယ်ဆိုတဲ့သကကလုံးကလူကြိုက်များပြီးနည်းပညာအသစ်ကစက်မှုလုပ်ငန်းတွေကိုမမျှော်လင့်နိုင်အောင်အပြောင်းအလဲဖြစ်စေခဲ့တာပါ။အလားအလာကတော့ဒီကစွန်ဦးတင်ထွင်သူတွေကြိုက်နှစ်တတ်တဲ့ဟာတွေကဝါရှင်တန်ကဥပဒေပြုအမတ်တွေကိုစိုးရိမ်စေပါတယ်ခင်ဗျာ။ကမ္ဘာပေါ်မှာစမ်းသစ်တည်ထွင်မှုထိတ်တန့်နိုင်ငံ20ထဲမှာတရုတ်နိုင်ငံကပထမဆုံးအနေနဲ့ပါဝင်လာပါတယ်။ကုလသမဂ္ဂဖွဲ့စည်းတစ်ခုဖြစ်တဲ့ကမ္ဘာညာနာပစ္စည်းပိုင်ဆိုင်မှုဆိုင်ရာအဖွဲ့ကအခုလိုဖော်ပြလိုက်တာလည်းဖြစ်ပါတယ်။ VOA သတင်းနာစတီးဗ်ဘာရာကူနာပေးပို့တဲ့သတင်းဆောင်မကတော့မတ်သိန်ထက်ကပြပြပေးပါလိမ့်မယ်။ကမ္ဘာစမ်းသစ်တည်ထွင်မှုဆိုင်ရာအညွှန်းဂိတ်မှာတရုတ်နိုင်ငံကဒီနှစ်မှာအဆင့်6ခုကိုတက်လာပါတယ်။ဒါဆိုရင်ပြီးခဲ့တဲ့နှစ်ကထက်အဆင့်5ဆင့်တက်လာတာဖြစ်ပါတယ်။ကမ္ဘာညာနာပစ္စည်းပိုင်ဆိုင်မှုဆိုင်ရာအဖွဲ့ WIPO ရဲ့ညွှန်ကြားရေးမှူးချုပ် Francis Guri ကတရုတ်နိုင်ငံဟာနှစ်စဉ်နှစ်တိုင်း
There is an extremely careful ဒီထွေမှုအားပေးဖို့စံသစ်ဒီထွေမှုအခြေခံတဲ့စီးပွားရေးဖြစ်လာဖို့အတွက်တရုတ်ထိပ်တန်းကောင်းဆောင်ဘက်ကတရားဂယုစိုက်ပြီးတော့မှာပြူအားချမှတ်ဆောင်ရွက်လာတာပါတိတ်ပန်နဲ့နှိပညာလောက်သားနောက်ဒီထွေမှုတွေတိတ်ပန်နှိပညာဆိုင်ရာရေးသားဖော်ပြချက်တွေမှာတရုတ်ကဦးဆောင်လာတယ်လို့လဲဂူရီကပြောပါတယ်သူတေသနနဲ့စံသတ်မှုတွေအတွက်ဒုတိယမြောက်အတုံးစီအများဆုံးကြားခံသုံးဆွဲတဲ့နိုင်ငံလဲဖြစ်ပ
့မှာတော့အဆင့်6ရောက်သွားပါတယ်။စမ်းသစ်တီထွင်မှုမှာထိတ်တန့်ဖြစ်နေတဲ့အမေရိကန်ပြည်အောင်စုတွင်းကဒေသတချို့ကိုလည်းဂူရီကထုတ်နှုတ်ပြောပြပါတယ်။ The San Jose, San Francisco, San Francisco ဒေသ Silicon Valley area နဲ့ Boston တို့လိုဒေသတွေကိုနိုင်ငံတွေအနေနဲ့သတ်မှတ်မယ်ဆိုရင်တော့သူတို့ကထိတ်တန့်ဆင်းဝင်ဖြစ်လာမှာပေါ့။နိုင်ငံတွေအနေနဲ့စီးပွားရေးအသက်မွေးဝမ်းကြောင်းလုပ်ငန်းတွေတိုးတက်လာစေရေးအတွက်စမ်းသစ်တီထွင်မှုကိုဘလို့အားပေးတယ်လဲဆိုတာကိုအခုအညွန့်ကိမ့်မှာနှိုင်းရှင်ထားတာပါအချက်လက်80ကိုလေ့လာတာပါပညာရေးအသုံးစရိတ်ကအစ Mobile Apps တွေဖန်တီးတဲ့အစ်စ်မြင့်နည်းပညာအထိပါဝင်ပါတယ်ဖွံ့ဖြိုးမှုအဆင့်တွေကိုနှိုင်းရှင်ပြီးနိုင်ငံ20တို့ကိုလည်းစွမ်းဆောင်ရည်မြင့်မားတဲ့နိုင်ငံများအဖြစ်အညွန့်ကိမ့်မှာဖော်ပြထားတဲ့အထက်မှာတော့အိန္ဒိယ Iran ထိုင်းနဲ့ BNN နိုင်ငံတို့ပါဝင်ပါတယ်ဒီထဲမှာဒေတာတစ်ခုတည်းကနေနိုင်ငံအများဆုံးပါဝင်တာကတော့အာဖရိကဆာဟာရတဲကန်နာယတောင်ပိုင်းဒေတာဖြစ်ပြီး6နိုင်ငံပါဝင်ပါတယ် We already have had for a number of years 8 years actually ဒီအစုထဲမှာကင်ညာနိုင်ငံပါဝင်နေတာ7နှစ်ရှိခဲ့ပြီဖြစ်ပြီးစမ်းသစ်တီထွင်မှုအောင်မြင်တဲ့နိုင်ငံတွေထဲမှာရဝန္ဒါနဲ့မိုဇမ်ဘစ်နိုင်ငံတွေစပြီးပါဝင်လာခဲ့ပါတယ်ဒီနေ့မှာတော့ရာသီဥတုပြောင်းလဲမှုအပေါ်တက်ရောက်မှုနဲ့တဲ့စွမ်းအင်နည်းပညာတွေကိုလည်းအဓိကထားပြီးလေ့လာခဲ့ပါတယ်။ထွက်ပေါ်လာတဲ့ရလတ်တွေကတော့ရောထွေးနေတယ်လို့ WIPO ရဲ့ညွှန်ကြားရေးမှူးချုပ်ဂူရီကပြောပါတယ်။ Between 2005 and 2014 2014ခုနှစ်အကြားစွမ်းအင်နည်းပညာတည်ထွင်မှုအရေအတွက်ကနှစ်ဆနီးပါးရှိလာခဲ့ပါတယ်။ဒါပေမဲ့2015ခုနှစ်နောက်ပိုင်းမှာဆက်လိုက်ကျလာခဲ့ပါတယ်။ရာသီဥတုပြောင်းလဲမှုကိုတက်တာစီမဲ့တဲယူပို့ဆောင်ရေးနဲ့စွမ်းအင်ဆိုင်ရာနည်းပညာတွေဖွံ့ဖြိုးလာတာကတော့သတင်းကောင်းတွေဖြစ်ပါတယ်လို့လည်းပြောဆိုခဲ့ပါတယ်ရှင်။ဒီနေ့တဲ့သတင်းစီးပွားကိုတင်ဆက်ပေးပါမယ်။မြောက်တလန်တိတ်စာချုပ်အဖွဲ့နေတုအဖွဲ့ဝင်နိုင်ငံတွေအနေနဲ့ကာကွယ်ရေးအသုံးစရိတ်အတွက်နှိယာခိုင်နှုန်းချက်ချင်းတိုးမြှင့်သုံးဆွဲဖို့သဘောတူလိုက်ပြီဖြစ်တဲ့အကြောင်းမေကန်တမန်ဒေါ်နယ်ထရမ်ကပြောဆိုလိုက်ပါတယ်။နေတုမဟာမိတ်အဖွဲ့ရုံးချုပ်ရှိရာဘယ်လ်ဂျီယံနိုင်ငံဘရပ်ဆဲလ်မြို့ကနေ့ရက်ကြာနှစ်ပတ်လည်ထိပ်သီးဆွေးနွေးပွဲဒီကနေ့အဆုံးသတ်ချိန်မှာတမန်ထရမ်ကပြောလိုက်တာဖြစ်ပါတယ်။ယူကရိန်းနဲ့ဂျော်ဂျီယာတို့ပါတက်ရောက်ခဲ့ကြတဲ့တကယ်ပိတ်ဇီဝေးပွဲချိန်မှာမဟာမိတ်အဖွဲ့ဝင်တွေကာကွယ်ရေးအသုံးစရိတ်တိုးမြှင့်ရေးတမန်ထရမ်ကထပ်မံတောင်းဆိုခဲ့တာကြောင့်နေတုအဖွဲ့ဝင်တွေသာပါဝင်တဲ့အစည်းအဝေးတစ်ခုကိုရုတ်တရက်စီစဉ်ခဲ့ရပြီးတဲ့နောက်မှာပဲရုတ်တရက်ကြေညာချက်ထွက်ပေါ်လာတာဖြစ်ပါတယ်။မြန်မာနိုင်ငံငြိမ်းချမ်းရေးအတွက်ကြိုးပမ်းတဲ့အခါမှာ27ရာစုပင်လုံကြီးလာကန်လို့အစည်းအဝေးတကြသွားနေတဲ့အစည်းအဝေးမျိုးတွေအပြင်ဘက်ကတရားတွေ့ဆုံမှုမျိုးတွေလည်းလိုအပ်တဲ့အကြောင်းကိုမြောက်ပိုင်းမဟာမိတ်အဖွဲ့ဝင် KIO ခေါင်းဆောင်ပူချုပ်ကွန်မော်ကဒီကနေ့နေပြည်တော်မှာတရားတွေကိုပြောဆိုလိုက်ပါတယ်။နေပြည်တော်မှာကျင်းပနေတဲ့ပြည်အောင်စုငြိမ်းချမ်းရေး27ရာစုပင်လုံတတိယအကြိမ်ကြီးလာခံကိုတက်ရောက်နေတဲ့တည်ဦးနေဆက်ခြေဆိုင်မြောက်ပိုင်းမဟာမိတ်အဖွဲ့ဝင်တိုင်းရင်းသားအဖွဲ့တွေကိုဒီကနေ့မှာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်စန်းစုကြည်ကနှစ်ဖွဲ့ခွဲပြီးတော့တွေ့ဆုံပါတယ်။မင်းကြီးကလည်းတက်မတော်ကာကွယ်ဦးစီးချုပ်ဘိုးချုပ်မှုကြီးမင်းအောင်လိုင်းနဲ့အဖွဲ့တချို့ကတည်ကြစီတွေ့ဆုံခဲ့ကြပါတယ်။သတင်းကြေကျုပ်ကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဒီနေ့နေ့တွေ VOA သတင်းတော်စီစဉ်ကတော့ဒီလောက်ပါပဲရှင်။ကျမတို့ VOA TV စီစဉ်လေးကိုနေ့စဉ်ည9နာရီတိုင်းမှာစီစဉ်တက်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်နေ့စီစဉ်တင်ပြောင်းမြင်ထိတဲ့အချိန်ချင်းထပ်ပြီးတော့ထုတ်လွှင့်ပေးနေပါတယ်။ VOA TV သတင်းတော်စီစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးပဲရှင်လင်းချမ်းမြေကြပါစေရှင်။